အလုံးမင်္ဂလာပါသူပတိကီနိုစားတော့ဆိုင်စာမွေးပွဲအတွက်တင် जा ပူဇားရရှိတယ်။တင်ငန်းစာလေးအပိုင်း6အနေနဲ့အင်းရုပ်ဘူးချော်လီစရောက်တဲ့ကစာမျက်နှာ45ကိုဆက်လက်ပြီးတော့မှတင် जा ပူဇားပြီးသွားမှဖြစ်ပါလေ။ညှိရုပ်ဘူးချော်လီအကောင်းဆုံးအောင်မှအခန်း1မှတော့အရှုကူဆိုင်၊ရန်ဆိုင်နီယိုနီကန်ဆူလိုကြီးရှိပြီးတော့မှ ကု lifts, supplies, so, ံည so, ံပစ္စည်းတွေနဲ့ပတ်သက်တဲ့ဘူတုဒဆိုပြီးတော့မှလေ့လာရမှာဖြစ်ပါတယ်။အဲ့ဒီအောက်မှာတော့ခေါင်းစဉ်ငယ်လေးတွေကတော့နိကူရူအိနိနိကူရူအိနိဆူိတေအတားတွေနဲ့ပတ်သက်ပြီးအကြောင်းဂျိုကိုင်းရူအိနိဆူိတေနမနိကိုင်ပင်လေးစားရိနဲ့ပတ်သက်တဲ့အကြောင်းနံပါတ်3ကရာဆာယီကာဂျိဆူရူအိနိဆူိတေဟိန္ဒီအဒီနန်နဲ့ပတ်သက်တဲ့အကြောင်း၃ကုံညံပစ္စည်း၃မျိုးကိုလေ့လာရမှာဖြစ်ပါတယ် အော်အရင်သင်ခန်းစာတွေမှာနိကူလူယင်းနဲ့ Suite အောက်ကနေပြီးတော့မှအဲဂူနိကူနဲ့ပတ်သက်တဲ့အကြောင်း၊ဘူတာနိကူနဲ့ပတ်သက်တဲ့အကြောင်း၊သိုရီနိကူနဲ့ပတ်သက်တဲ့အကြောင်းတွေကိုလေ့လာပြီးဖြစ်ပါတယ်။အဲဒီနေ့မှာတော့ဂီယိုကိုင်းဒူယီပင်လေထကော်မစ်စီနဲ့ပတ်သက်တဲ့နဲ့ပတ်သက်တဲ့အကြောင်းကိုလေ့လာမှာဖြစ်ပါတယ်။သူ့အောက်မှာတော့နံပါတ်1 魚の気温で気な部位あへ的が塞いใบณีを霊ลําめ。ナンバー2まろだよて気な魚介類としよ。あ的なえ、ペネザリーや撤で薬地砂りぽ。薬地ライ撤てペネザリー。的が講座ビューでペネザリー帳を霊ลําまきてばれ。 အကြောင်းကိုဟိုကြည့်အောင်ပါယူကိုင်းဒူယီနီဆွီတေငားနဲ့ပတ်သက်တဲ့အဲပင်းလေဇာရီနဲ့ပတ်သက်တဲ့အကြောင်းဆိုတဲ့အောက်မှာစကနာနိုခီယွန်တေကီနာဗီငားရဲ့အဒီကအစိပ်ပိုင်းများခီယွန်တေကီဆိုတာအချိန်အားဖြင့်အဒီကအားဖြင့်ဆိုတဲ့အပြီဖြစ်ပါတယ်အဲ့တော့ငားမှာအဒီကအစိပ်ပိုင်းနေ10မိုင်းရှိပါတယ် အဓိကအစိပ်ပိုင်း၁၀မျိုးရှိပါတယ်အဓိကအစိပ်ပိုင်း၁၀ခုမှာထိလာမှာကနှစ်ပိုက်ရှိပါတယ်9ရဲ့စူးတောင်နေရှိတဲ့အပိုင်းဟာ9ပိုင်းရှိပြီးတော့မှာကျန်တဲ့ပိုင်းတွေကတော့ကောင်းပိုင်းသားမှာရှိတယ်မျက်စိတို့ဘဟဲ့တို့အကြောင်းကိုမှတ်သားဖို့လိုအပ်ပါတယ်အဲ9ရဲ့စူးတောင်ကိုရှี้ยမြတ်စူးတောင်နေအကုံလုံးကိုရှီတွေဆိုပြီးတော့ပြီးတော့มาခေါ်ပါတယ်ရှီတွေ ငါးရေဆူတောင်ကိုဟီလေးလို့မှတ်ထားမှာဖြစ်ပါတယ်။ဟီတဲ့အဲ့တော့ဒီဟီလေးเนี่ยကြောရိုးကြီးမှာရှိတဲ့ကြောဆူတောင်ဆိုရင်ကြောနဲ့ဟီလေးနဲ့ပေါင်းပြီးတော့မှကြောကိုအကြောတော့စေနာကာလို့ခေါ်ပါတယ်။လူရက်ခန္ဓာကိုယ်လည်းစေနာလူရက်ခန္ဓာကိုယ်လည်းပဲအဲစေနာကာကြောလို့ခေါ်တဲ့အတိုင်းပဲအဲငါးမှာလည်းပဲစေနာကာရဲ့ကြောရဲ့အနေအထားကစေနာကာရဲ့ဆဲဥယူပြီးတော့မှ စခီရအတံပြောင်းတော့ဘီဖြစ်တော်ပြီတော့မှဂျိုးယိုကဆေဘီတယ်အဲ့တော့နံပါတ်2ဂျိုးယိုကြီးကဆေဘီလဲဆိုပြီးတော့มาဒီမှာခေါ်ပါတယ်ဂျိုးပြီးတော့มาအနောက်ကအမီပါအမီရာကြတော့အိုဟီတယ်ဟိုဟီတယ်အိုဟီတယ်လို့ခေါ်ပါမယ်အမီရဲ့အောက်နားလေးမှာဒီနားမှာမဆင်းစွတ်တဲ့အပေါက်ရှိပါတယ်အဲ့တော့တင်နေရာလို့တတ်မှတ်လို့ရတဲ့တော့ကြောင့်မလို့တင်ပါတော့တင်ပဲဘိုင်းနေရာကို โอชิรีလို့ခေါ်ပါလေ။โอชิรีကို o ဖြုတ်ပြီးတော့ shiri နဲ့ shi re နဲ့ပေါင်းလိုက်တော့ shiri shi re ဆိုပြီးဖြစ်သွားပါလေ။ဒါဆိုရင်え now ten babe ami ပြီးတော့ဒီနေရာကို ha ra one byte လို့ခေါ်ပါလေ။ဒီနေရာကြီးက ha ra နဲ့ shi re နဲ့ပေါင်းလိုက်တော့ ha ra shi re ဆိုပြီးတော့မှတူအောင်ဖြစ်သွားပါလေ။ ha ra shi re ဟာရီရီရဲ့အပေါ်နာမှာကြာတော့ဒီတောင်လေးကိုဒီစူးတောင်လေးကိုကြာတော့ယင်ဘက်မှာရှိတယ်ဖြစ်တဲ့ကြောင်းမလို့ငူနဲ့ရှိတယ်ငူနဲ့ရှိတယ်လို့ခေါ်ပါတယ်အဲ့တော့စူးတောင်ကြီးကိုကြာတော့ရှိတယ်စူးတောင်ကြီးကိုခေါ်ရမှာကဟီလေးလို့ခေါ်ပါတယ်ဟီလေးဟီလေးနဲ့သူ့နေရာနေတွဲပြီးခေါ်လိုက်တဲ့ချိန်မှာ ရှိရေးအပေါင်းကြောဖြစ်တဲ့ဆေနာက arne ပေါတော့ဆေဗီနေရှိရေးနဲ့အနောက်ကအမီနဲ့ပေါတော့အိုရှိရေးပြီးတော့တင်သားနေရာမျိုးအိုရှိဒီလို့ခေါ်တဲ့တင်ဆိုတဲ့နေရာမစင်ဆွနဲ့နေရာလေးမှာရှိတဲ့အမီတော်ကကြတော့ရှိဒီရှိရေးဝမ်းပိုက်မှာရှိတာကြတော့ဝမ်းပိုက်ကိုဟာရလို့ခေါ်တဲ့အတွက်ကြောင်းဟာရနဲ့ရေရဲဇူးတော်နဲ့ပေါလိုက်တော့ဟာရရှိရေး yin ban ma shi de su tong wa jaw do yin ban ne hi dei ne pao no mu ne hi dei so pi lo ma phe toa ba de da so yin nga ye adika sei ban ni sei ku ma nga ban go ti ya ba yin adika sei ban sei ku ye nga ban ya do nga ni ya ga do ye ye su tong ni o kho le so ti ya ba me na de jaw ma shi de twa jaw mo lo number 1 sei bi de number 10 သမီးမှာရှိတဲ့အတွဲကြောင်မို့လို့အိုရှိရဲနံပါတ်9သမီးရောက်ဖဲမဆင်းဆွနဲ့နားလေးမှာရှိတဲ့ရေရဲစူတော်ဟာကြာတော့အိုရှိဒီလို့ခေါ်တယ်အဲရှိရီ hire အဲနဘာရှိရ1 byte နေရာမှာရှိတဲ့ရေရဲစူတော်ဟာကြာတော့ဟာရာရှိတယ်နံပါတ်9ရင်ဘတ်နေရာမှာရင်နေရာမှာရှိတယ်လို့တတ်မှတ်တဲ့အတွဲကြောင်မူ ਨੇ ရှိတယ်ဒါဆိုရင် hire nga niya shi ba de now da de khu ao ja lo number 8 nga ye mya long sate de twae chaung mlo me me mya long number 8 eh number eh 4 ja de ka ja lo di niya ma number 4 ga lo ho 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 ne ho ne so da ga yu kho la phit ba de a lo ho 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 ne so lo မေယူလို့အမည်လို့ပြောလို့ရသလို၅ရဲ့နှခေါင်းယူလို့နေရမျိုးပါဟိုဟိုဟို ਨੇ ၅ရဲ့နှခေါင်းယူနေရမျိုးကိုလည်းပဲဟို ਨੇ ဟိုဟိုဟို ਨੇ ဟို ਨੇ ကအယိုးပါယူပါယူလို့ခေါ်ရင်လည်းပဲရမယ်လို့ထင်ပါတယ်၅ရဲ့ပါယူလို့နေရမျိုးပေါ့၅ရဲ့ပါယူလို့နေရမျိုးကိုဟိုဟိုဟို ਨੇ ဟိုဟိုဟို ਨੇ မှာဟို ਨੇ ဆိုတာကအယိုးပါ ဟူဟူခုနေဆိုပါယောမိအဲနှာခေါင်းယုတ်လိုနေရတဲ့နေရအဲပြီးရင်အမှတ်၅နေရာကတော့အေရာဖူတအေရာဖူတအေရာဆိုတာကဗဟက်ကိုခေါ်တာပါဖူတဆိုတာကအဖုံးပြောတာပါအဲ့တော့အေရာဖူတလို့ပြောလို့ရှိရင်ဗဟက်ရဲ့အဖုံးအမှတ်၅နေရာဒီအပေါ်မှာရှိနေတဲ့ဒီဘောဗဟက်ရဲ့အပေါ်အဖုံး dropna ပြီးတော့မှဖွင့်လိုက်ပြလိုက်လို့ရတဲ့ဒီအားကြီးတစ်ခုလုံးကို เอราฟุตาลุคอมาဖြစ်ပါတယ်ဘယ်ဟဲ့ပြီးတဲ့ခါကြတော့ဘယ်အနောက်မှာခမခမဆိုတာကအဲဘလူဟာမျိုးလည်းဆိုတော့มาကြည့်မယ်ဆိုလို့ရှင်ခမဆိုတာအခုဒီစိတ်ပိုင်းယူခေါ်တာဖြစ်ပါတယ်ဓာတ်ဒီခုလုံးကိုခမလို့ပြောတာပါခမဆိုတာကကောလာ เออเอ็นจิโคลานโลหามမျိုးငားရဲ့လယ်ပင်နေရာပေါ့ဒီနေရာမှာအယူလို့ခေါ်မျိုးလည်းရှိတယ်အဲ့ဒီအယူเนี่ยအသားတွေနဲ့ဆက်နေပြီးတော့မှခါမဆိုတော့အဲအစိပ်ဘိုင်းကိုရောက်ရှိมาဖြစ်ပါတယ်ညတော့ဂျပန်နိုင်ငံမှာစားတောက်ဆိုင်မှာလုံးမဲ့လူတွေအနေနဲ့မှတ်ထားมาတခုကခါမยากิဆိုလို့ရှိရင်ဒီနေရာရဲ့အသားကိုกินပြီးတော့กินတဲ့เมนูရှိပါတယ်กินတဲ့ဟင်းနေရာပေါ့เนาะခါမยากิလို့ခေါ်ပါတယ်သူအဲ့တော့ အဲဂျပန်ကသာတောက်ဆိုင်တွေမှာလုံးမဲ့လိုဤရွယ်ထားတဲ့လူတွေအနေနဲ့အဲဒီစိတ်ပိုင်းရဲ့ဖင်းရမျိုးမျိုးလဲသိပလိုပါတဲ့ကာမာယာကီကာမာယာကီဆိုရင်ဒီငားရဲ့လေပင်ရိုးနေရာကိုกินပြီးတော့မှဟင်းပွဲထုတ်ပေးတာဖြစ်ပါတယ်နောက်ပြချောသူ့ကိုနောက်တစ်မျိုးကကြတော့နီခိုမူဆိုတဲ့အဲငှက်ချက်လေးချက်ထားပြီးတော့မှလဲဟင်းပွဲ ထုတ်ပြီးတော့ရှိပါတယ်။များသောအားဖြင့်တော့သူ့ကိုกินပြီးတော့မှဟင်းပွဲထုတ်တာများပါတယ်။ခါမ iyaki ဆိုပြီးတော့မှ။အဲ့တော့ငားရဲ့ collar လို့လည်းခေါ်လို့ရသလိုငားရဲ့ခေါင်းနဲ့ကိုယ်နဲ့ဆက်ထားတဲ့လေဘင်းနေရာလို့လည်းပြောလို့ရမှာဖြစ်ပါတယ်။အဲ့ဒီနေရာကိုတော့ခါမလို့ခေါ်ပါမယ်။ခါမ။ပြီးရင်ငားရဲ့နံပါတ်3အပိုင်းကဒီနံပါတ်3မှာ ဒီနံပါတ်3ကတကယ်တမ်းတော့3ဆိုတာဒီအဲ့နေရာကိုပြောတာမဟုတ်ပါဘူးစုက္ကန်းဆိုတဲ့နေရာလေးဒီဒီအဆက်ဆက်ကလေးတွေနဲ့ဒီရှောက်လုံးသွားနေတဲ့တာကိုခေါ်တာဖြစ်ပါတယ်စုက္ကန်းစုက္ကန်းဆိုတဲ့အိ္ဗယ်ဒီ၅ရဲ့အာယုံခံကရိယာလေးဖြစ်ပါတယ်၅ကရီအောက်ထဲမှာအဲတကောင်နဲ့တကောင်မတိုက်မိအောင်ရယ်တကောင်နဲ့တကောင်သွားလာလှုပ်ရှားတဲ့နေရာမှာအဲတကောင်နဲ့တကောင်မထိခိုက်မိအောင်ရယ်အဲသူရဲ့ရေဒါပုံစံမျိုး အာယုံခံပြီးတော့မှဂျီအောက်ထဲမှာသွားလာလှုပ်ရှားတဲ့နေရာမှာအုံပြူတဲ့အာယုံခံအပေါက်ကလေးတွေဖြစ်ပါတယ်။အဲ့ဒီဟာကိုဆုကုဆန်းလို့ခေါ်ပါတယ်။ဆုကုဆန်း။အဲဒီဆုကုဆန်းเนี่ย ng ားလေးတွေဘယ်လိုကူးလဲဆိုတော့ကိုအဲ ng ားလေးတွေအောက်ဆူဖွဲပြီးကူးနေတဲ့ ng ားလေးတွေကိုကြည့်မယ်ဆိုရင်ဒီ ng ားလေးတွေကဂျီထဲမှာအလင်းရောင်တော့တိတ်မရှိဘဲနဲ့တော့တခေါက်တော့တခေါက်အဲဘဲဘက်ကိုရေးရင်အကုန်လုံးတောက်ဆူလုံးရုပ်တဲ့ ရင်သွော်တယ်ဗေရင်လိုက်ညာရင်လိုက်ပေါ်တက်လိုက်အောက်ဆင်းလိုက်စသဖြင့်ကူးခတ်တဲ့ပုံစံမျိုးတွေကိုကူးခတ်နိုင်မှုဆိုရင်အခုစုဆန်းလို့ခေါ်တဲ့ဒီနားမှာရှိတဲ့အဆက်အစပ်အပေါက်ကလေးတွေကနေအာယုံခံအပေါက်ကလေးတွေယာနေပြီးတော့မှသူတို့ကအာယုံခံပြီးတော့ထုတ်ရှားကြတာဖြစ်ပါတယ်။ဒါကြောင့်မို့လို့ငားရဲ့ဒီ အေဘီနန္ဒာမှာရှိနေတဲ့အပေါက်ကလေးတွေငါးတောင်ကောင်တစ်ကောင်တော့မတူပါဘူးတချို့လဲအပေါက်ရှိတဲ့နေရာကတခြားနေရာလေးမှာလဲရှိတယ်လို့ဆိုပါတယ်အဲဒီနေရာမှာအပေါက်ကလေးတွေနဲ့ရှိနေတာကိုငါရဲ့ခန္ဓာကိုယ်ရဲ့ဘေးအယုံခံအပေါက်ကလေးတွေကိုစုဆင့်လို့ခေါ်ပါတယ်ဒါဆိုရင်ငါးမှာအဓိကစိတ်ပိုင်းကြီး10ခုရှိတယ်10ခုအဲ့ဒီ10ခုထဲမှာ5ခုက希လေးဆိုတော့ရေရဲ့စူးတော့နေနဲ့ဆက်ဆက်ပြီးတော့မှခေါ် वा ကြတယ် โจเนี่ยโจเป็นอะไรในญาโกเซนักกาเนี่ยปองပြီးတော့မှเซนักกาหีดิဖြစ်တဲ့ကြောင့်မို့เซဘီလေးဆိုပြီးခေါ်လိုက်ပါတယ်เซဘီလေးเนาะပြီးတော့မှအမီနေယောကကြတော့ဒီအမီနေယောကကြတော့ o หีเดလို့ခေါ်လိုက်ပါတယ်အဲပြီးတော့မစင်းစွတ်တဲ့ဒီအောက်နားလေးကတင်ပါ우ခေါ်ရတဲ့အတွက်ကြောင့်မို့ o shidi ဆိုတဲ့ โชนี่มาร์ชโอဖြုတ်ပြီးတော့မရှိတီရှိတီလို့ခေါ်လိုက်ပါတယ်နံပါတ်6ဒီအောက်ကနေရာကိုကတော့ဒီအောင်နားကနေရာကိုတော့ဝမ်းပိုက်သားကိုဝမ်းပိုက်ကိုတော့ဟာရလို့ခေါ်ပါတယ်ဟာရဖြစ်တဲ့လဲကြောင်းမို့လို့ဟာရရှိရေးဖြစ်သွားပါတယ်အဲပြီးတော့ဒီဘက်ကနံပါတ်9နေရာကိုရှင်သားနေရာရှိတဲ့ကြောင်းမို့လို့မူနဲ့ရှိရေးဆိုပြီးတော့မူနဲ့ရှိရေးဆိုပြီးတော့စုစုပေါင်း1 2 3 4 5နေရာအဲ့ဒီနောက်မှာ ရှိလေးတွေကိုပေါင်းလိုက်ပါတယ်ဆဲရှိလေးတာကဲကဆဲဘီလေးလို့တံထွေပြီကျန်တာတွေကတော့ရှိလေးဆိုပြီးတံထွက်လာရင်အဲ9နေရာအ திக တ်နေရာ9နေရာမတ်မိတော့ပါဘီ6နေရာမြောက်ကညက်စီရှိပါမယ်အဲ9နေရာမြောက်ကဒီနံပါတ်3နေရာလေးကဆိုကူဆန်းဆိုတော့အယုံခံအပေါက်ကလေးတွေတန်းစီပြီးရှိနေနေရာဆိုပြီးတိမာဖြစ်ပါတယ်အဲနောက်တစ်ခုကကြာတော့9ရဲမေယူကြီးနဲ့9ရဲနှာခေါင်ယူအယူကြီးရှိတဲ့နေရာကိုကြာတော့ဟိုဟိုဘုံနဲ့ โหเน่ဆိုတော့ဒီโหเน่လေးကိုโหโหโหเน่ဆိုပြီးတော့9ရဲ့အယူဖြစ်တဲ့အတွက်ကြောင့်နံပါတ်2နေရာကိုโหเน่နံပါတ်5နေရာကကြတော့ error 2 error 2 error ဆိုတော့ကဗဟက်ဖူတာဆိုတာအဖုံအဲ့တော့နံပါတ်5နေရာဒီဒီပေါ်မှာဗဟက်ကိုအတွင်းလက်ကဗဟက်လေးကိုပေါ်မှာအယူ ပြပြလေးနဲ ne, ့ပါပါလ so, ေးနဲ ro, ့ဖု ne, ံထားတဲ့အဲရာဖူတာဆိုရရပါမယ်ပြီးတော့နံပါတ်6န so, ေရာကတ e, ော ma, ့၅ခေါင e, ်းနဲ့၅ခန္ဓာကိုယ်ကြီးနဲ့ဆက်ထားတဲ့ဒီအစိပ်ပိုင်းကိုလေဘင်းလိုမျိုးအစိပ်ပိုင်းကိုခါမလို့ခေါ်ပါလေခါမဆိုတဲ့နေရာဒီခါမယာတီလို့ဆိုပြီးတော့မှဟင်းဘွဲတွေထုတ်ပြီးတော့မှရောင်းတဲ့အတွက်ကြောင့်မို့လို့ခါမကိုတော့မှတ်ထားဖို့လိုအပ်ပါတယ်ဒါလို့ဆိုရင် ငါ့ရဲ့အိပ်ပိုင်းအဓိကအိပ်ပိုင်း၁၀နေရီအကြောင်းကိုတည်ရှိပြီလို့ထင်ပါတယ်ငါ့ရဲ့အိပ်ပိုင်းတွေကိုတည်ရပြီဆိုလို့ရှိရင်ဆက်လက်ပြီးတော့မှာဒီလာမဲ့အဥစ္စာတော့ຢာဒီလိုက်ပေါ်တဲ့ပင်လယ်ဈာတွေနဲ့အမျိုးမျိုးတွေကို၄လကြည့်ရအောင် यादी लाई ပေါ်တဲ့ပင်လေစာအမျိုးမျိုးကနံပါတ်8သူရဲ့代表的な魚へそれ魚介類イトシュンボノ代表的な魚介類イトシュン代表的が口座魚で口座魚代表的な魚介類ပင်လေစာနဲ့シュンシュンそうだばれそうだろうを तू がအောင်မှာထပ်ပြီးတော့မှပါら変逃びばれね え、旬そうだからや地座、や地にね、ライフっては、や地にまぽれては、わの、で、や地にまさるかんだ。あ、で、旬は、魚介類や野菜、果実など。ショッピングレザリーね、ひんびひんゆえ、敵南さりとのへ豊穣。เนาะ、砂糖根を豊穣景色でが出びろまて。新鮮で一番美味しく食べられる時期。新鮮そうだをぶらまめば。 新鮮အဲတော့ရှွန်းလို့ပြောလာပြီဆိုရင်신선ဖြစ်ပါတယ်신선ကလတ်ဆတ်တယ်လတ်ဆတ်မယ်신선ဖြစ်မယ်ပြီးရင်1番美味しくဆို1番美味しいဖြစ်တယ်ဆိုတဲ့အတွဲကြောင်းမို့လို့あやだあしそうဆိုတဲ့အတိုင်းပဲဗော1番美味しいနံပါတ်2ကあやだあしそう食べられる時期時期ဆိုတာကိုမှတ်ရပါမယ်ရှွန်းဆိုတာ時期ပါပဲやり時期をするခြင်းဖြစ်ပါတယ် အဲ့တော့အတီးနံဟိန္ဒီဟိရဲ့ခင်လစာတွေကလက်လက်ဆက်ဆက် ਨੇ လက်ဆက်တယ်ရတာအရှိဆုံးအချိန်စားလို့ရတဲ့အချိန်ကိုခေါ်တာဖြစ်ပါတယ်အဲ့တော့ရှွန်းတို와魚介類や野菜、果実などの食材が 新鮮で1番美味しく食べられる時期のことを言いますとこうばれ。あ、散歩のままけゆしゅんがばれと見られます。それにとうがあてなんでね、ピンレサー撤根が裂せてやだしそう差るようであっち。きてると言いてやば。あ、しゅんそれはミャンマーだとそういう薬でぽれ、ぽうぽ病薬医皿類で、あ、で、医医もろで医嘘がえ、空継いそうဥပမာえ、霊羅倍。 ငါလာပါဆိシシုရင်တရေသီးတွေပေါတယ်ဆိုရင်တရေသီးတွေပေါုံများများနဲ့ရတာရှိရှိနဲ့လတ်လတ်ဆတ်ဆတ်စားလို့ရတယ်ပေါ့။နော်။အဲဆိုရင်ဂျပန်တဲ့ဓာယူတစ်န魚の旬を享受します။အဲ魚ぞငါးရီရဲバーバー့ရာဒီပေါ်ငါးရီရဲ့အကြောင်းကိုမျှဆက်ပေးပါမယ်။အဲငါးရီအကြောင်းကိုမျှဆက်တဲ့အချိန်မှာတူဘဘာလို့ပြောထားလဲဆိုတော့ဓာယူတစ်န魚の旬を ຢາດີບໍ່ဖြစ်တဲ့ຈ apan နိုင်ငံရဲ့ຊຸນວ່າຢາດີຢາជីມເຊີນຄິເຊຊຸဆိုແດຢາດີດີໄລກོ་ລີລາມາຜິດວ່າເອົາຈ apan နိုင်ငံແນ່ມຽນມາနိုင်ငံກວ່າຈັກຈະກາຈ apan နိုင်ငံທີ່ຢາດີອູດູ4မျိုးຊີແນ່ມຽນມາနိုင်ငံ3မျိုးເວໃສ່ແນ່ເນາະເອົາຈ apan နိုင်ငံရဲ့ຢາດີອູດູ4မျိုးကိုຕິດຖ້າບີດໍມາຢາດີອູດູ4မျိုးແນ່ອ້າຍຢາດີດີມາປໍແດປິນເລສາຊາຕ້ອງດີອູ້ຕົມມາຜິດ အဲ့တေ cho, ာ့ဂျပန်ရဲ့ရာသီလေးမျိ Janeiro, find, cks, eat, ုးကိုအရင်ကြည့်ရအောင်။ဂျပန်မှာနွေဦးဟာရုနွေနာဆုဆောင်းဦးအာကီဆောင်းဆိုတဲ့ရာသီရှိပါတယ်။အဲ့တော့နွေဦးကမတ်အပပြီးမေချိန်ပြီးတော့မှအပူချိန်ကအဲ10ဒီဂရီကနေပြီးတော့ဖြည်းဖြည်းချင်းမေလရောက်တဲ့ချိန်မှာ23ဒီဂရီလောက်ထိမြင့်ဆုံးပူတယ်။ ฤดูหนาวลงขึ้นเนาะนัทซูเอ่อมิถุนายนสิงหาคมมาเอ่ออู่เจิง 24° ลောက်ก็หนี 33° ลောက်ที่ปูเลยอากิซောင်းเปลี่ยนออกได้เฉยมา September, October, November สรุปเอ่อ6-10 September ใบนี้มาคุณากะโหลမျိုးပဲอู่เจิงก็เอ่อ 18-19° ลောက်ก็หนีโดมมา 10° ลောက်ที่โอဖြည်းဖြည်းချင်းเปลี่ยนจ๋าตัวเลย အဲဆောင်းရာသီရောက်လာတဲ့အချိန်မှာတော့ဒီဇင်ဘာ၊ဇန်နဝါရီဖေဖော်ဝါရီရောက်တဲ့အချိန်မှာ30ဒီဂရီအောက်ကနေတချို့နေရာတွေမှာ -10 ဒီထီကိုရောက်သွားတယ်။ဂျပန်နိုင်ငံရဲ့ရာသီဥတုက၄မျိုးရှိတယ်။နွေဦး၊နွေ၊ဆောင်းဦး၊ဆောင်း။အနွေဦးကဟာရု၊နာつ၊အကိ၊ဖူယူဆိုပြီးတော့မှရာသီဥတု၄မျိုးကိုအလို့ရောက်လှူထားပါမယ်။အဲ့ဒီရာသီတွေနဲ့လိုက်ဖက်တဲ့အင်္ကျီအမျိုးမျိုးလည်းပဲ ဟင်းရရလိုက်ဖက်တယ်ဆိုတာကိုပြွတွဲပြီးတော့မှတ်ထားဖို့လိုအပ်ပါဆက်ပြီးတော့မှဟင်းရတွေကိုကြည့်ကြအောင်အဲဟာဒူဆိုတဲ့ຫນွေဥမှာပေါ်တဲ့ဟင်းရမှာစာဝါရစာဝါရဆိုတဲ့ငားစာဝါရဆိုတဲ့ငားကိုမြန်မာလိုဆိုရင်ငကွန့်ရှက်လို့ခေါ်ပါမယ်အဲတော့ဒီလိုပုံစံမျိုးငားကစာဝါရငားဆိုပြီးတော့မှခုန်မဲဒါကຫນွေဥမှာပေါ်တဲ့ငကွန့်ရှက်ကစာဝါရပြီးလို့ရှိရင် အစာရီအစာရီဆိုတာကုန်းကျော်ဂုန်းုံခေါ်တာပါဂုန်းဂုန်းကျော်လို့လည်းခေါ်လို့ရပါအစာရီအစာရီအရောအတူကိုအဟိဒဆွပုတ်လို့ပုံစံမျိုးနဲ့မီဆိုဆိုတဲ့ပဲပုပ်အနှစ်တွေနဲ့လုပ်ထားတဲ့ဆွပုတ်ရည်ထဲမှာဒီအစာရီဆိုတဲ့ဂုန်းကိုထည့်ပြီးတော့မှလည်းစားတယ်လို့တူရည်ပဲလည်းသီးသန့်ပြုတ်ပြီးတော့မှလည်းပဲရည်တော့ဂုန်းပြုတ် ဆူပြုတ်ရည်ပုံစံမျိုးနဲ့လည်းစားပါတယ်ခေါပ္ပေါလိုဟာမျိုးတွေထဲမှာလည်းပဲသူကိုအချေခံ base လိုဟာမျိုးနဲ့ထည့်ပြီးတော့မှလည်းစားပါတယ်အစားလေနောက်တစ်မျိုးကတော့ဝါကမဲဝါကမဲဆိုရာကတော့ပင်လဲရည်မျိုးပါပင်လဲရည်ညှိပေါ့နော်ပင်လဲရည်ညှိကိုဝါကမဲလို့ခေါ်ပါတယ်ဝါကမဲရည်ညှိစင်းသူ့ကိုလည်းပဲဂျပန်မီဆိုဆူဟင်းရည်တွေထဲမှာဒီရည်ညှိစင်းရွက်ကိုထည့်ပြီးတော့မှတောက်ပါတယ် ဒီအမျိုးအစားသုံးမျိုးကတော့အນီယောင်နဲ့ဖော်ပြထားတဲ့အတွင်းကြောင်းအဲအဓိကမှတ်သားဖို့လိုရမယ်လို့ထင်ပါတယ်။နောက်ထပ်မျိုးကတော့ဖူနာနဲ့မာဒိုင်းအဲဖူနာဆိုတာကလည်းငားပါ။အဲငားပုံစံငခြင်းလို့အမျိုးငားဖြစ်တဲ့အတွက်ကြောင်းငခြင်းလို့အဲဒီတခုပသာပြန်လိုက်ပါတယ်။ဖူနာနောက်တစ်កောင်ကကြတော့မာဒိုင်း။ဟောမာဒိုင်း။မဒိုင်းဆိုတာကငပာနေ။ကျွန်တော်လို့ပြောရင်တော့ငပာနေ။လွေဦးမှာပေါ်တဲ့ အစားစာတွေကတော့ပေါ်တဲ့ပင်လဲစာအစားစာတွေကတော့နံပါတ်1လက်လက်ဆက်ဆက်နဲ့ရလာချီကြီးဆောက်လုကောင်းတာကဆောက်ဝါတာငကွန်ရှက်အစားဒီဂုံကျော်ဝါကမဲပင်လဲရည်ညှိခုနဆိုတဲ့ငချင်းမာသားကြီးဆိုတဲ့ငပာနီဆိုတဲ့ငါးတွေကလူယုကာလာမှာဆောက်လုကောင်းတယ်ဆိုပြီးတော့မှဒီမှာဖော်ပြထားပါတယ်လူယုပြီးတဲ့ခါကျတော့ လိုယာဒီမာအလ္လကပေါ်များတဲ့ခင်းနေရာတွေပင်လဲစာတွေကိုထပ်ပြီးတော့မှကြည့်အောင်ပါ။ຫນွေဦးဆိုတဲ့나츠ုမှာပေါ်တဲ့ပင်လဲစာကတော့ပင်လဲစာလို့ခေါ်မခေါ်ပြီမဲ့ခေါ်ပြီးမဲ့လဲအာယူဆိုတဲ့ငါးတစ်မျိုးကဒီຫນွေဦးမှာအဲတော်တော်လေးနေရာတိုင်းရှိရှိနဲ့စားကြပါတယ်ဂျပန်နိုင်ငံမှာ။အာယူဆိုတဲ့ငါးကပင်လဲငါးမဟုတ်ဘဲနဲ့အဲရေချိုးငါမြစ်တွေချောင်းတွေနဲ့ 생산နေရာနေထွက်လာတဲ့창니들이ထဲမှာ신단네묘ဖြစ်ပါတယ်에디9리를고일본နိုင်ငံ마로야디얍으러싀여엔도투삐로마겐사져바레사리도투삐로마겐사래아유9겐소비로마사이니마야오마레일본နိုင်ငံ가에도로자자키티린가예주9리를고 ใสซาตงเนี่ยจริงไม่ใช่เว้ยเนี่ยเป็นลิงงาเดียวပဲอีกาซาตงเนี่ยเอနိုင်ငံဖြစ်ပြီးတော့မှဒီงา2မျိုးကိုတော့ဒီຫນួយာဒီมาသူရဲ့အဲတဘာဝအဲ့လျောက်ပုံပုံများများရရှိတဲ့အတွက်ရရတာရှိတဲ့အတွက်ကြောင့်မို့လို့ရဒီงาကိုกินပြီးစားကြပါတယ်อายูဆိုတဲ့งาပါနောက်တစ်မျိုးก็တော့สุสรเมอีกาสรเมอีกาอีกาကတော့ພ িজিন งาကိုခေါ်တာပါ ဒီကြီးငါဒါပေမဲ့ပြည်ကြီးငါတဲမှာမှအမျိုးမြီတွေကြွဲဝားတဲ့အတွက်ကြောင့်မို့လို့အဲဒီငါကိုတော့သူကဆူဒုမဲဤကဆူဒုမဲရဲ့ဤကရဲ့ပေါင်းထားတာပါအဲဆူဒုမဲနဲ့ဤကဤကပြည်ကြီးငါလို့လည်းခေါ်တယ်ဆူဒုမဲအမျိုးအစားဤကပေါ့ဒုတိယမျိုးစားဤကနောက်တစ်မျိုးကတော့ဟိုတာတဲဟိုတာတဲဆိုတာကတော့ဂုံနောက်တစ်မျိုးပါပဲသူကရက်တောင်ဂုံသူ့ရဲ့အခွန်လေးတွေက ရက်တောင်ပုံစံလေးတွေရှိနေတဲ့အတွက်ကြောင့်မလို့သူ့ကိုဟိုတာထဲလို့ခေါ်တာပါဒီဥစာကိုလဲกินစားပါတယ်ဟင်းနေရာတွေအကင်တွေမှာပင်လဲစာအကင်တွေကြီးပဲရတဲ့ဆိုင်မျိုးတွေမှာဆိုရင်ဒီဥစာကိုအခွန်နဲ့တကွာกินလိုက်ပြီးတော့မှအထက်အသားဥစာတော့ဖြစ်ပါတယ်အဲနောက်၅နှစ်မျိုးတော့ကြာတော့မအီဝါရှိနေမအာဂျီတော့ဒီနေရာမှာကြည့်မှာဆိုရင်မတွေကရှိမှာပါနေပါတယ်အဲ၅ရေမူရင်းနာမည်ကြီးက อีวาชิနေ lo, a ji. A ji ma, uh, ာက်တစ်မျ ang, ိ a, ု ang, ma, းអាចရတေ lo, ာ te, am, ့ AG AG ရဲ့အရှ na, lo, eh, ိမအဲသူ့ရဲ့မျိုးခွဲလေးတွ ure, ေကိုပို့ပြီ ma, းတည်စေခြင်းအတွဲကြောင့်မျိုးခွဲနံပါတ်လေးဖြစ်တဲ့မရို့ထည့်ထားတာပါအဲ့တော့မอีวาชิမ AG မอีวาชิဆိုတာကတော့ငါးတက်တာလောက်တဲ့ငါးမျိုးဖြစ်ပြီးတော့မှ AG ဆိုတဲ့ငါးကတော့အဲပလာတူးငါးလို့ပါတာပြန်လို့ရှိရင်ရမယ်လို့ထင်ပါတယ်ပလာတူးငါးပုံစံနဲ့တူတဲ့အတွဲကြောင့်လော AG ဆိုတဲ့ငါးပါလိုရာဒီမှာပေါ်တာက အားယူဆိုတဲ့ nga ရေချုံ nga ဖြစ်ပါတယ်သူကင်စားတယ်ဆူရမဲအီကာဆိုတဲ့ပြည်ကြီး nga ရမယ်ခူတာတဲဆိုတဲ့ရတောင်ကုန်ရပါမယ်အဲအီဝါရှိရှင်းမမထည့်ပြီးတော့မှမအီဝါရှိဆိုတဲ့အဲ nga မျိုး nga တက်တာ nga မျိုးလေရသလိုမအာဂျီဆိုတဲ့ပလာတူး nga မျိုးလေရာဒီစားအနေနဲ့ပုံပုံမြန်မြန်လက်လက်ဆဲဆဲစာသွုံလို့ရတယ် user က や地まやれงาပြီးတော့ຊောင်းອູຍາດີຊောင်းອູຍາດີမှာဘာငားတွေရရလဲဆိုတော့နံပါတ်1ကကတ်ຊိုကတ်ຊိုဇူရာကောငမဲလုံးတူနာအလက်ကောင်လေးတွေကိုပြောတာဖြစ်ပါဟိုငမဲလုံးအကြီးကြီးတွေမာဂူရိုလို့ခေါ်တဲ့ငားအကြီးကြီးတွေလည်းရှိသလိုဒီငားကတော့ကတ်ຊိုငားအသေးအလက်စိုက်ကလေးတွေဖြစ်ပြီးတော့มาဒီငားတွေကိုကတ်ຊိုတွေကို え、嗅観ပြီးတော့သူ့ကိုရေပေါ်စားလေးရေပေါ်ထိုးတူလိုမျိုးပေါပလေးလေးလွှာယူပြီးတော့မှအဲ့ဒီငားအမုံလေးတွေကိုခင်းရေတောက်ဒီမှာအရက်လာငားအရက်လာထွက်အောင်ပြုတ်လို့ပြီးတော့မှစားတုံးကြတာဖြစ်ပါတယ်အဲ့ဒါကတ်ဆူလို့ခေါ်ပါတယ်အဲ့ငားကတ်ဆူနောက်တစ်ခုကတော့စာကေဒူ ਈ စာကေဆိုတာကတော့ဆော်လမွန်ငားဖြစ်ပြီးတော့လူ ਈ ဆိုတာအမျိုးမျိုးဆိုတဲ့အဓိပ္ပာယ်ကိုထွက်ပါတယ်စာကေဒူ ਈ ဆိုတာကအမျိုးမျိုး さけえそうらが nga をຂໍら。အဲဒီ nga နာမည်က salmon nga ပါ。salmon nga တွေကတော့အဲဆူရှိစိုင်းတွေမှာ salmon sushi တို့အဲ salmon salmon nga က e, ိုအဲ sashimi လုပ်ပြီးစားသလို sushi လုပ်ပြီးတော့嘛れထမင်းနဲ့အုပ်ပြီးတော့嘛れစားပါတယ်。salmon nga ကို sake るいと呼われ。tụ ま salmon မျိုးမျိုးတွေမျိုးယဉ်တွေမျိုးမျိုးရှိတဲ့အတွက်ကြောင့်မို့လို့မျိုးဝဲတွေများတဲ့ကျွန်တော်သူ့အနောက်ကるいလို့ထည့်လိုက်တာပါ。salmon さえ、さけるいぽ。 なるこうあるお山だ。この山がろ遭うや地まえジャパン人どもあきんねきんさじゃだば。ตู้こうピンれงผောင်ยูるばだ便来ばれ。え山がえผောင်ยูるမျိုးเป๋งเป๋งต้วต้วชิชิเล่ဖြစ်ပြီးတော့มา遭うや地まええララササねぱんอยู่ยาศีでてててเจ้าもろตู้こう遭ううでまえさとうねงาမျိုးစားဖြစ်ပါれ。กินပြီးတော့มาစားばれ。山焼きぞびろまこうばれ。山焼き ပင်ပင်လည်းငဖောင်ရုပ်ကျင်ဖြစ်သွားမှာပေါ့နော်အဲဒီဥစားကြီးကဂျပန်နိုင်ငံကအီဇာကာရလို့ခေါ်တဲ့စိုင်နေတော်တော်များများမှာဒီຢာဒီရောက်လာလို့ရှိရင်ဒီဟင်းလျာတွေကိုအဲဟင်းပွဲတွေထုတ်လုပ်ပြီးတော့มาရောင်းချကြပါတယ်ကျွန်တော်မလို့သူတီကီနိုဆောင်းဝယ်ဖြိမဲ့အเจ้าသူအเจ้าသားတွေအနေနဲ့လဲပဲဂျပန်နိုင်ငံမှာအလို့လုံးမဲ့လို့ရှိရင်ဂျပန်နိုင်ငံရဲ့အဲစိုင်2မိုင်ရောင်းချတဲ့ဟင်းပွဲတွေနဲ့သူຢာဒီလဲရောင်းတာတွေကိုတော့တကယ်အလို့လုံးမဲ့ โกด้วยปูพี่တော့มาจูชิไปมาဖြစ်တယ်အတွက်ကြောင့်မို့လို့မမတ်ตาตาတွေလေလာထားမယ်ဆိုရင်တော့အချိုးရှိမယ်လို့ထင်ပါတယ်အဲနောက်တကောင်ကຈະတော့မာအာမာဆာဘဆာဘဆိုတဲ့၅ပါမာဆာဘလို့သူကတော့အဲဆာဘဆိုတဲ့၅ကအရှိမမထည့်လိုက်တာပါ9ကလိုမျိုးပဲအဲသူရေမူရင်းကတော့ဆာဘဆိုတဲ့၅ပါအဲ့ဒီမှာတော့မြန်မာလူဗားသာပြန်လား ထက်ခဲနေတဲ့တွေကြောင်မို့လို့ဆာဘာ၅ဆိုပြီးတော့มาပဲဘာသာပြန်သားပါတယ်အဲ့တော့ဒီပုံလေးเนี่ยဒါလို့ရှင်ရင်ဒီ၅ဆိုပြီးတော့มาမှတ်ထားလို့ရှင်ရပါပြီအဲငားတက်တာတွေတည်းမှာလည်းသုံးပါတယ်ပြီးရင်လက်ဟင်းချက်ပြီးတော့มาလည်းလက်လက်ချက်ချက်တာတွေဟင်းနေတယ်မှာလည်းဒီငားကိုသုံးပါတယ်ဆောင်းပြီးတော့လို့ရှင်ရင်ဆောင်းရည်ဒီမှာပို့ပို့မြန်မြန်လက်လက်ဆက်ဆက်ဆားလို့ရတယ်ပင်လေစာတွေကိုဆက်ပြီးလိလာပါ ဆောင်ရတီမှာပေါ်ပေペペါ်များမျာペペးနဲ့ရတာကတော့ဂဏန်းရပါတယ်ဂဏန်းကိုဂျပန်လိုခနီလို့ခေါ်ပါတယ်ခနီခနီအိရှီယာနီမယ်စင်ဇူဝါဤဆိုတော့ဟာပေါင်းပြီးတော့မှဇူဝါဤဂာနီဆိုပြီးဖြစ်သွားပါတယ်တနန်းရဲ့အခေါ်ကခနီအိရှီယာဇူဝါဤဆိုတာပေါင်းလိုက်တဲ့အကြောင်းမလို့ဇူဝါဤဂာနီဆိုပြီးတော့မှဖြစ်သွားပါတယ် เออตู่ก็รอซาวดื้นมาปอได้ด้วยเจ้าโมโลตู่ก็ญิงกนันโลมาลุหลอยออกเออบาตาเปลี่ยนไล่ไปนะญิงกนันเออตู่ก็ละดันนี่อาชีนี้ดิเนี่ยဖြစ်ပြီးတော့มาตู่ကိုกินแล้วเอ่อเดี๋ยวโชเอ่อรีสอร์ทดิซาวดื้นเย็นวยเยเอ่อ เยบุซานလိုနေရမျိုးတွေမှာဒီခနန်းတွေကိုဟင်းပွဲတွေအနေနဲ့ထုတ်ကြပါတယ်။နောက်ကြတော့ဆောင်းတွင်းမှာဆိုရင်ဟော့ပေါ့လိုမျိုးပူပူနွေးနွေးစားတဲ့အဲဒီမှာဆိုလို့ရှိရင်လည်းပဲဒီခနန်းကိုအကောင်လိုက်အဲသူ့ရဲ့တက်မာတွေပါအကုန်လုံးထည့်ပြီးတော့မှဟော့ပေါ့ထဲမှာလည်းထည့်စားကြပါတယ်။ဆောင်းရာသီရောက်လာပြီဆိုလို့ရှိရင်ပူပူနွေးနွေးစားတဲ့ဟင်းရည်တွေမှာစူဝါယီခါနီဆိုတော့ဒီခါနီကိုလည်းခါနီခါနီပေါ့နော်။ အဲ့တော့ဇူဝိုင်နဲ့ပေါင်းတဲ့ကြောင်းဇူဝိုင်ကာနီဆိုပြီးဖြစ်လာ။နင်ကနံကိုလည်းဟင်းပွဲတွေမှာအဲမီနူးအနေနဲ့ထုတ်ပါတယ်။နောက်တစ်မျိုးကတော့ခါကီ။ခါကီဆိုလာကတော့ကမာပါ။ကမာကောင်ကိုခါကီလို့ခေါ်ပါတယ်။အဲကမာကောကကြတော့တူဆောင်းရင်းယာတီမှာကမာတွေပေါ့ပေါ့မြားမြားလက်လက်ဆက်ဆတ်ရတဲ့ယာတီမှာကမာကို ဂျလဆဆာတာမယာကြီးညစ်ပြီးတော့မှအစိမ့်တိုင်းပဲစားပါတယ်ပြီးရင်အခွန်နဲ့กินလိုက်ပြီးတော့မှအဲအထဲမှာအသားကိုပဲစားရတယ်ရှိပဲလို့နောက်တစ်မျိုးကຈະတော့ဒီခါနီတွေကိုထုတ်ပြီးတော့မှမုံ့ချုံမုံ့နဲ့တို့အုပ်ပြီးတော့မှလည်းအကျွတ်ကြော်ပုံစံမျိုးကြော်ပြီးတော့မှလည်းစားပါတယ်အဲတော့ဂျပန်နိုင်ငံမှာခါနီထွက်တဲ့အဲမြို့ကြီးရဲ့နာမည်၄လိုက်ဥမာဟီရိုရှိမားထွက်တဲ့ဆိုရင်ဟီရိုရှိမား คากิบ่เนาะฮิโรชิมะคากิဆိုပြီးတော့မှ hiroshima kamagon ဆိုเอ่อတခြားမျိုးမျိုးကထွက်လဲတခြားမျိုးရဲ့နာမည်တွေနဲ့အဲဆိုင်တွေကနေပြီးတော့မှနာမည်တက်ပြီးတော့မှရောင်းချကြတာရှိပါတယ်။တမာကောင်ဆိုပြီးတော့မှတ်ထားအောင်ဖြစ်ပါတယ်။คากิနောက်တမျိုးကတော့ဖูกုဥကုဆိုတာကတော့အပူတဲမ ငပုတင်းငါးပါငပုတင်းငါးဒီဂျပန်မှာရှိတယ်ငပုတင်းငါးတွေဒီအဆိတ်ရှိတယ်လို့ဆိုပါတယ်အဲ့တော့အဆိတ်ရှိတဲ့ငပုတင်းငါးဖြစ်တဲ့အတွက်ကြောင့်မို့လို့ဒီငါးကိုအန်နေကင်းအောင်အဲ့ချက်ပြုတ်နိုင်တဲ့လူဒါလျင်အဲ့တင်းရောင်းချခွင့်ရှိပါတယ်ဒါမှမဟုတ်လို့ရှိရင်လည်းအဲ့လူမျိုးဒီငပုငင်းငါးတွေကအဆိတ်တွေမပါအောင်ငပုတင်းငါးကိုဒရဆင်လုပ်တယ်ပေါ့နော်အဲ့အဆိတ်တွေဖောက်ထုတ်ပေးထားနိုင်တဲ့အဲ့ ပညာရှင်ကလောက်ထားတဲ့ငါးကိုဝယ်ပြီးတော့မှစိုက်မှာတင်ပြီးတော့မှရောင်းချကြပါရယ်အဲတော့ဒီငပူတင်းဖูกုဆိုတဲ့ငါးကိုငပူတင်းငါးသားကြော်ငါးသားချောင်းကြော်တင်တယ်ပဲကြော်စားပါရယ်ပြီးရင်ဖูกုကိုဆာရှိမီလုပ်ပြီးတော့မှလည်းပဲအစိမ်းနဲ့စားပါရယ်ပြီးကြလို့ရှိရင်ဖูกုရှာဘူးဆိုပြီးတော့မှငပူတင်းငါးရဲ့အသားကိုအားပါလေးလေးလော်ပြီးတော့မှသူ့ကိုရေနွေးလေးထဲမှာ ခဏလေးစိမ်ပြီးတော့မှအချင်းရင်နဲ့တို့စားတဲ့ဟာမျိုးလည်းရှိပါတယ်။သို့တို့ဒီငါးဒီအစိရှိတဲ့ငါးဖြစ်တဲ့အတွဲကြောင့်မို့လို့လိုင်းစင်ရပြီးတော့မှကြွင်ကျင်စွာဂိုင်တွယ်နိုင်တဲ့သူတွေကပဲအဲဒီငါးလေးကိုရောင်းချပိုင်ငွေရှိပါတယ်။ဒီငါးကတော့ဖူကုပါ။အဲနောက်တစ်မျိုးကတော့ထာရာဒွီထာရာဆိုတဲ့ငါးရဲ့နောက်ကလူ ਈ ဆိုတော့သူ့ရဲ့ငါးအမျိုးမျိုးပေါ့။အဲကော့ငါးလို့လည်းအင်္ဂလိပ်လိုခေါ်ပါတယ်။ကျွန်တော်တို့ထာလားငါးလို့ခေါ်လိုက်ပါမယ်။ code liver ဆိုပြီးတော့မှဒီ၅ရဲ့၅ကြီးစီတွေပါလေထုတ်တဲ့နေရာမှာလေးဒီ၅ရဲ့ဟာကိုတုံးနေလို့ထင်ပါလေကျတော့သာတာလူကြီးကအမျိုးမျိုးဆိုတော့၅မျိုးွဲကြီးမျိုးရင်းကြီးကတော့သာတာမျိုးရင်းအောက်မှာမျိုးွဲကြီးတွေအများကြီးရှိတယ်ကျွန်တော်သာတာလူကြီးလို့ခေါ်တာဖြစ်ပါတယ်ဟာတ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 ာဆိုတော့အသေးငားပေါ့ငားအောက်တီတီနဲ့အုပ်စုဖွဲ့ပြနေတဲ့အဲငားလေးတွေပါဟာတဟာတာဆိုရင်အားပါအဲနောက်တစ်မျိုးကကြတော့ဟိုကဲ ဟုတ်ကဲ့စလာကတော့ဂျပန်နိုင်ငံကစာတောက်ဆိုင်မီနူးတွေမှာတော့ငှက်ချောက်လိုမျိုးกินပြီးတော့မှရင်ဘွယ်ထွက်တာပါဒီပုံထဲမှာလဲငါးရဲမူရင်းပုံတို့မထည့်ထားတော့ပဲနဲ့ရင်ဘွယ်ထွက်တဲ့ချိန်မှာငါးကိုမချောက်တချောက်လေးအေးနေပြထားပြီးတော့မှအဲ့ဒီငါးကိုกินပြီးတော့မှရင်ဘွယ်ထွက်ပြတာပါအဲမြန်မာမှာဆိုရင်တော့ငငရံချောက်တို့ပါလို့နဲ့ရတာတော့မကြည့်မိမဲ့လို့အဲ့လိုမျိုးနီးနီးဆတ်ဆတ်ကလေးတူတဲ့ え、ငါး၆ပုံစံမျိုးဒီတမျိုးပဲရှိပါတယ်။ဟိုကဲကိုပဲえ、ငါး၆ပုံစံလို့ပြီးတော့မှာစားတောက်ဆိုင်နေမှာ menu ထုတ်တာရှိပါတယ်။နောက်တူမျိုးကတော့ဘူရီပါ။え、ဘူရီဆိုတဲ့ငါးကတော့え、ဘူရီငါးလို့ပဲပသာပြန်ထားတာပါ။え、ငါးပုံစံကြီးလိုက်တယ်ဆိုလို့ရှိရင်ပေါမောပေါွားပွားနဲ့ဆောင်းတွင်းမှာအစီဒီပြည့်ဝနေတဲ့ငါးမျိုးပါ။え、ဘူရီဆာရှိဆိုပြီးတော့ဘူရီကိုဆာရှိမီအနေနဲ့လည်းえ、စားပါတယ်။え、တခြားဟင်းရီတွေတဲ့မှာလည်းပဲဘူရီကို え、ナップပြီးတော့မှာလဲစားတာတွေလည်းရှိပါတယ်။ဒူဒီငါးလို့ပဲပါသာပြထားပါတယ်။နောက်ဒီမျိုးကတော့ဂျပန်နိုင်ငံမှာနာမည်ကြီးတဲ့မာဂူရိုပါ။မာဂူရိုရဲ့နောက်မှာလဲလူ ਈ ပါတဲ့အတွက်ကြောင့်မလို့မာဂူရိုငါးတွေကမျိုးရင်းအောက်မှာမျိုးခွဲတွေအများကြီးရှိနေတည်တဲ့အတွက်ကြောင့်သူ့လည်းပဲမာဂူရိုလူ ਈ တော့ခေါ်ပါတယ်။မာဂူနိုမြန်မာလိုတော့တူနာငါးကြီးတွေလို့ခေါ်ပြီးတော့မှာတခေါင်းတခေါင်းကလူခဏကိုတက်တောင်ကြီးတယ်။ကီလိုတရာကျော်လောက်80 70လောက်ရှိတယ်အကောင်ကြီးတွေဖြစ်ပြီးတော့ဆူရှိစိုင်းတွေမှာအဓိက တော့ပါတယ်ဒီငါးရဲ့ခနာโกကအသားအစိအပိုင်းအလိုက်အခေါ်ဝင်နေဒီငါးတွေကိုဆူရှိအနေနဲ့စားသလိုမျိုးဆာရှိမီအနေနဲ့လည်းပဲတခင်းရောင်းချက်ပါတယ်။အဲဆောင်းတွင်းမှာလတ်ဆတ်ဆတ်နဲ့တုံးဆောင်လိုရတယ်နောက်တစ်မျိုးကတော့ခရုမအေဘီခရုမအေဘီဆိုတာကတော့ပစွန်ပါဒါပေမဲ့အစ်မခရုမဆိုတော့ သားဆိုတော့ခန်းကြီးလေးပါနေတဲ့အတွက်ကြောင့်မလို့သူကပဇွန်မှာအခုဒီပုံနေရလို့ပဇွန်းးလေးဖြစ်သွားတာပေါ့နော်ပဇွန်းးလို့ခေါ်မှာဖြစ်ပါတယ်ခရုမာ AB လို့ခေါ်လာဖြစ်ပါတယ်အဲ့ဒါဆို AB ဆိုတာကပဇွန်ရှေ့ကခရုမာဆိုတာကကားလို့ခေါ်ပင်မဲ့လည်းဒီနေရာမှာတော့ခရုမာ YB လို့ပြောလိုက်ရင်းးပဇွန်ဆိုပြီးတော့မှတ်ထားရမှာဖြစ်ပါတယ်ဒီပဇွန်လေးကဆောင်းတွင်းမှာပေါ်လာဖြစ်ပါတယ်အဲ့တော့ ပဇွန်ရယ်၊ခနန်းရယ်ကလိုလိုကူမှတ်မယ်ဆိုရင်စောင်းနှင်းမှာပေါ်တဲ့အကောင့်လေးဖြစ်ပါတယ်။ပဇွန်နဲ့ခနန်းကပဇွန်ရယ်၊ခနန်းရယ်ကစောင်းနှင်းမှာပေါ်တယ်ဆိုပြီးတော့မှမှတ်ထားလို့ရှိရင်အဲစောင်းရည်တီမှာထွက်တဲ့အဓိကပင်းလေးစားလေးနေရာမှာပဇွန်နဲ့ခနန်းကိုရပြီ။ပဇွန်နဲ့ခနန်းရပြီရင် လလကူမတ်လို့ရတာအစိတ်ရှိတဲ့ nga ngabudin ngabudin ဆိုတဲ့ eh fugg ဆိုရင် nga ကိုမတိုက်လို့ရှိရင် eh ganan ga gani gani khani ဆိုတော့အချိန်မှာ zuwai gani ပါတဲ့တော့ကြောင့် zuwai gani ရယ် ngabudin ဆိုတဲ့ fugg ရယ် eh bazon ဆိုတဲ့ ab ဆိုတာကိုအချိန်မှာ modoka khanji ထည့်လိုက်တော့ kuruma ab ရယ်ပြီးရင်ဂျပန်ရဲ့အဓိကအစားတောက်ကုံဖြစ်တဲ့ maguro ဆိုတဲ့ တူနာငါဆူရှိစာနဲ့ဆာရှိမီတွေမှာအဓိကစတဲ့အတူနာငါကြီးတွေကိုမတ်ထားမှာဆိုလို့ရှိရင်ဆောင်းတွင်းမှာအဓိကရောင်းနေအဓိကရနိုင်နေဟင်းရဘေးနေစားဟင်းရတွေကိုမတ်မိနိုင်မှာဖြစ်ပါတယ်ဒါဆိုရင်အပေါ်ကငါးမျိုးစားတွေနဲ့မရောတော့ဘဲနဲ့မိမိကဆောင်းတွင်းမှာအဓိကရတဲ့ဟင်းရတွေကိုတိကျမှတ်သားလို့လွယ်မယ်လို့ထင်ပါတယ်အဲ့တော့သူကဒီအောက်ဆုံးမှာလည်းအခုဒီမှာရေးထားတာရှိပါတယ် やデータでそうでチギやキコの影響によって飛損となる季節が変わる場合もあります。それもやデータ場合。えっと庭データでえ、やりでちゃうもろやり座りがやり座りが偏らないね、姉たりでしばれてやりウーを抜いても偏らないんで。と庭が日本庭が倒れ曲談になってるって状況もろ え、サウン塁ま、苗番や枝太りが覆い閉いびろ、桃番や枝太りは縫いにやってちゃうもろ、サウン塁そういうのね、桃番もえ、労もえてちょちゃう、桃番もディロမျိုး田南とフフと柿色空が見ないよ。あのမျိုးを教えちゃう気っぱれ。だろうそうやの。 ချုပ် uzai genzai ni o nikansu ru chishiki kōzen ok ga atari de chao ne binreisari de chao o narare taboru bawli nai mae lo tin mar de e shila mae tingan sari ma inherent ne adinan ni myo myo de ye chao ne turo ye yadi lai lasatte saru koun ne adinan ni chao o seire pi yo ma shin ni tin pyaw pi do ma phit par de ハロー、失礼じゃございません。